ဟေရှာယ63:13ပြည့်ပြည့်ဖြားနာမှာတော့တာရွေးပုံကြည့်ပါစေဖြားရှင်ကိုချီးမွမ်းကိုယ်ကိုယ်ဝန်ရံအတွက်အစဉ်သဖြင့်ဒီလိုကျွန်မယုံကြည်တာဖြစ်တယ်အားလုံးမတည့်ရရအောင်ဟာလေလုယာဟေရှာယ63:13မှာပါပြောလဲဆိုရင်ဝမ်းမြောက်ခြင်းဝတ်လုံးကိုဝတ်ဆင်လျက်လွတ်မြောက်ခြင်းဝတ်လုံးကိုဝတ်ဆင်လျက်ငါ့ကိုချီးမွမ်းပါလို့ဖျားကပြောတာဖြစ်တယ်ဟာလေလုယာဒါကြောင့်ဒီနေ့မှာသင်လာတာကအချီးန
ဘယ်တော့မှမစုံမခွာပဲနဲ့ကိုရောမဆောက်ပြီးတဲ့ရာအတွက်ယေရှုကျေးဇူးတင်တဲ့ဖာပြအရှင်ကျွန်တော်တို့ခံစားချက်ပေါ်မှာကိုရောမြတ်တာကမူတည်တာမဟုတ်ပဲနဲ့နေ့ရက်စင်တိုင်းမှာကျွန်တော်ကိုမြတ်တာအပြင်နဲ့ချင်းနေတော့ဖရာကိုရောကိုချီးစုတင်တဲ့ကောင်းချီးမင်္ဂလာမြောက်များစွာနဲ့ပို့ဆောင်ပြီးတဲ့နေ့ရက်တွေကိုယေကြွက်လျက်ကိုရောကိုချီးမွမ်းကြပါတဲ့ဖာပြအရှင် Jesus, do a dream,
마마 아찬도 마마 아찬도 자시 후단 쉐위 아찬도 마마 아찬도 就是God的路，你安尼提供给我们，平安那些的美事。天下，阿天奥巴马，阿天奥巴马，阿天奥加西，乌丹西乌伊诺，天下的比，是开那个瑞。昨天下，家里面毛多个冷空气，不要就说把我们给我们。 Amen.